สบู่ตัวอย่าจองลำก่อนเนาะกระเดียนายนู้นกระเดียนแล้วถูกละข้อเราอย่างมีมิถุนะข้อเราชี้ให้อะไรแต่เสียตัวจะจอแล้วตัวเราด้วยอะไรอย่างที่เนาะยังหูเขาเนี่ยดีตามอะไรจะต้องตัวหลีจ่าเลยอ่ะสาวนู้นวิเดียร์ดูบ่เนาะกี่ทีมาลูกสุดท้ายหาเราสิเนี่ยเราดาวมาไม่จ้าบูจ้าอุสุรเลยอ่ะเตะสั่นเลยเนี่ยผิดตัวไหมกองน้องแบบเตะสั่นมาดีตายซะสุดเลยวิ่งคือย้ายโพลูเอเจนเลยย้ายโพลูจะช้าย้ายเสียงไปเลยนี่จะเราเรียลลิตี้อยู่อย่างอ่ะจะมาเนี่ยนัวเลยค่ะจะเราควบคุมตัวเลยโอ้ใส่อ้างเหนื่อยนัวเลยเนาะตาลิมิตผิดตัวไปเลยก่อนเนาะที่นั่นอยู่เจ้าชิงเองเนาะไอ้กับปอมุ้ยดาวMC ပြည်သက်ကြီးရေတရုတ်ဆောင်စပိုင်းတို့မိသားစုကဇန်နဝါရီလ17ရက်နေ့မှာကြာရောက်တဲ့တမင်းချင်းစုနှစ်ဒီမှခေါ်ပေါ်ရှာရဲ့အသက်16နှစ်ပြည့်မွေးနေ့အထိမ်းအမှတ်ဖြစ်မော်ဘီအောင်စပူတော်ရဲ့ဓမ္မရိပ်သာကျောင်းဝင်းအတွင်ရှိနိုင်လွန်ကတရာလန်ခင်းရဲ့အတွက်အလူငွေကျပ်340ကိုလှူဒန်းခဲ့ပါတယ်ပြင်းလွင်အောင်စုဓမ္မရိပ်သားနှစ်ထပ်ဆောင်အတွက်အလွန်ငွေကျပ်3500နဲ့မြို့လုံးကျတင်ငန်းလောင်းလူဝဲအတွက်လည်းတင်ငန်း1000ကိုထပ်မံလှူဒန်းခဲ့ပါတယ်။တမင်းကြီးရဲ့မွေးနေ့ပေါ့နော်16နှစ်ပြည့်မွေးနေ့မှာအမားတို့ကဒီအောင်စုတော်ရကျောင်းလမ်းပါပေါ့နော်ကတ္တရာနိုင်လုံးကတ္တရာလမ်းလှူတာလမ်းတော့ရှိပြီးသားပြီဒါပေမဲ့မတို့ကကတ္တရာထပ်ပြီးတော့လှူတာပေါ့နော်အဲအဲ့ဒါလာလှူတဲ့ဝင်လေးပါအမတို့3500ပေးပြီးတော့လှူထားတာပေါ့နော်3500လှူထားတယ်အမတို့ဒီမေမျိုးနှစ်ထပ်ကျောင်းဆောင်လည်းလှူထားတာပေါ့နော်ပြီးတော့ဟိုတယ်လောတော့ကအမတို့ဝါကျွတ်တော့က380ဘူးတန်ငါအပါ1000ပေါ့နော်တန်ငါအပါ1000ကိုသင်္ကန်းနေလှူခဲ့တယ်ဆိုတော့ရှင်ဒီလမ်းလှူလေးကတော့3340ကျားပေါ့နော်ပြီးသွားလို့ရှင်အမတို့ကဒီ3310ပေါ့နော်ဖျားတွေပြန်ပြီးတော့လေရှေးဟောင်းဖျားတွေကိုပြန်ပြုတ်ပြန်တဲ့ဟာမှာလေအမတို့ဖျားကြီးတွေကိုလည်းထည့်ပြီးတော့လှူဒန်းထားပါတယ်။သမီးလေးဆိုအထူးသဖြင့်ပေါ့နော်။ तू ကအခုမှဟိုဘဝကိုတက်လမ်းမဲ့သူဖြစ်တဲ့တော့ကြောင့်မလို့ဟိုသမီးရဲ့ဘဝတစ်ချောင်းလုံးမှာလည်းချော့ချော့မောမောနဲ့အဆင်ပြေအောင်ဆိုပြီးတော့ဆရာတော်ဖျားကလည်းအမတို့ကိုဟိုမိန်ခဲ့တယ်။အဖေမေကိုရိုင်းကလည်းဒါလေးကိုသမီးလေးအတွက်ကိုပေါ့နော်ဟိုလှူချင်တယ်ဆိုပြီးတော့ဒီလမ်းခင်းတဲ့ဟာလေးကိုလှူခဲ့တာပါ။ မဖြစ်သူပေါ်ရှာကနိုင်ငံသားမှကြောင်းသွားတတ်တော့မှာဆိုတော့ဝမ်းနေပြီးစိတ်မကောင်းဖြစ်မိတယ်လို့ပြောလာတယ်ညီမငယ်ကလိုရီပေါ်ရှာ16နှစ်ပြည့်တော့ရဲ့ဟုတ်လား16နှစ်ပြည့်ရောဝမ်းနေတယ်ဝမ်းနေအိုးဘွားဟိုနည်းနည်းလားมา university ยอตามาตะมี้เลยไม่ตื้อเหรอซะตะมี้อ่ะเอ้าwhen แหละอ๋อ when on the hell of you มาตั้วได้อยู่ดิตะมี้หึหึมามาตั้วได้อยู่ดิตัวตู้มาอย่างฉิดแต่คาจ้ะแล้วตู้มาอืมมาตั้วดิอืมนะอาบิสถานนี้เป็นตัวไปอ่ะคุณนี่มาก็ติดกับงูเนาะตู้ตู้ก็งูทุกข์อ่ะงาเลยนี่แหละงูอะไรเนี่ยมาคว้าอยู่มามาเลยวันเนี่ยตัวเนี่ยวันเนี่ยเอ้ยเราจะจองตั๋วออกมาอ่ะคนละ4ตัวจองตั๋วออกกองซีซั่นพี่ว่าอ๋อทุกข์อ่ะจองตั๋วออกกองซีซั่นพี่ว่าอีกป่ะเนาะ तू อ่ะแต่แม้โหอะกูดีโควิดเลยขึ้นในคาจ้าแล้วมาว่าตู้ก็เลยไม่ปู่ซีอยู่ป่ะไม่ปู่ซีอยู่จ้ะแล้วบลูเว็บขึ้นแล้ว तू อ่ะแล้วตะเนี่ยเนเน่ก็แล้วตั้วออกตั้วออกมาสรุปอ่ะไอ้อะล่ะตู้นี่มาจู่ๆตุยท่าอ่ะวะเนาะ16 18สรุปตั้วไปดิประกันเหมียวยุ่งเหยิ
င်စကားအတွက်ကြံရှိနေတဲ့ဇဝင်ငယ်တွေရိုက်ကူးဖို့လက်ရှိစပင်ကိုကာရက်တာအတွက်ညှက်ခဲ့ရတယ်လို့ပြောလာတယ်တရုတ်ဆောင်အေဝီယီတောင်စပင်ညှက်ဖို့စိတ်ကူးမရှိခဲ့တဲ့အတွက်အခုလိုစပင်ရှိကိုညှက်လိုက်ရတော့နှမျောမိတယ်လို့မအေးတောင်ကအခုလိုပြောပါတယ်အမ်ဒီနေ့ကတော့အမဒီပကံမျောဆိုတဲ့ရုပ်ရှင်အတွက်ပေါ့နော်ဒီစပင်လေးဟိုလက်ကျန်3000ရမယ်နာမည်3000ရတော့အမအငယ်စင်းမှာအငယ်စင်းဆိုတော့ဟိုတက္ကသိုလ်ပြီးရဲ့တက္ကသိုလ်လာတက်တဲ့ကောင်လေးနဲ့ကိုကသူ့ထက်အကြီးဆိုတော့ကိုကအကြောင်းပြီးပြီးသားပုံစံမျိုးလောက်ဖြစ်မှာပေါ့အိုက်စင်းနေတော့ခါလောက်ရောက်နေပြီထင်တယ်ခါလောက်ရှိကိုညှက်လိုက်တာဆိုတော့တထွားကြကြောလောက်တထွားလောက်တော့ညှက်လိုက်ရထင်တယ်ဟုတ်အဲနှမျိုးပါပေါ့တတော်နှမျိုးရလို့ပြောမှာမဟုတ်ဘူးဘာလို့လဲဆိုတော့ဟိုဘာအကြောင်းနဲ့မှလိုမျိုးမညှက်ညှက်ဖို့အကြောင်းကဘာအကြောင်းနဲ့မှမထားလိုက်ပါတယောက်ကညှက်ခိုင်းနေဆိုရင်တော့မှပဲကိုညှက်မှာမဟုတ်ဘူးကိုဘသူကြောင့်မှဖြစ်ဖြစ်ညှက်ဖြစ်မှာမဟုတ်ဘူးနော်ဒါကတော့ကာယအကြောင်းမို့လို့ပထမတော့စဉ်းစားပါသေးတယ်ဟိုကာယအကြောင်းမို့လို့ညှက်လိုက်တဲ့အတူကအတူဆွလို့မရအောင်လားမအများကြီးတော့ option တွေတော့ရှိရမှာဒါပေမဲ့အတူနဲ့လည်းအမ try ကြည့်ပြီးွားဘယ်လိုမျိုးဆိုလို့ရှိရင်ငါမညှက်ရမလဲဆိုရယ်နှီးပေါင်းစုံလဲကိုကပိုစဉ်းစားပါနော်ကိုကဒီသပင်ကိုချစ်တဲ့သူဆိုတော့လေမျိုးစုံစဉ်းစားယူပါရင်စဉ်းစားလို့ကိုနီးမရှိတော့လို့ညက်တာအောင်နောက်ဆုံးဟိုလက်ခံလိုက်ရအောင်မွေးရည်မြေခန်းကြီးကတောင်ပေါ်ရွာလေးမှာအနွေးရည်နေဆောင်တထောင်ကျော်လှူရန်ခဲ့ရဆိုရဲအဆိုတော့တန်ခွန်ကျော်ဒီကျင်းတဲ့လူတွေလည်းသူလို့လို့ရအောင်ပေါ့နော်ဒါမျိုးကျွန်တော်တို့ဒီကောင်ကလည်းသူလို့ရတယ်ဆိုတော့လူတွေအချင်းနေတိအောင်လို့ကျွန်တော်ကတရားရှိဖြစ်ပါတယ်ကျွန်တော်နာကဖက်မှာအနွေးတဲ့လူဆောင်တို့ကလေးဝလေးလူကြီးဝလေးတွေတွားလူတာပေါ့နော်အထယ်လေးတွားလူကြတယ်အမနည်းမပြောင်းတဲ့ကျွန်တော်ခရီးက2ရက်3ရက်လောက်တော့နှစ်ညအိတ်ပေါ့နော်2ညအိတ်ပေါ့2ညအိတ်တွားရတယ်တကယ်ဟိုနာကကျွန်တော်တို့ဒီတောင်ပေါ်ဒေသအဲ့မှာအရန်ကိုခေါင်တဲ့ဒေသမှာလေကျွန်တော်တွက်လူကြတယ်အဆောင်တို့နွေးတယ်တို့ပေါ့နော်ဟိုအဲ့ဒါဒီဟာလို့ဖို့ဟိုလာတာလို့ပြောလို့ရတယ်ကျွန်တော်ဟိုအိမ်ပြန်ရင်းလည်းဖြစ်တယ်အိမ်ပြန်ရင်းနဲ့အချင်းကြီးမဖြစ်ရအောင်ဆိုမှကျွန်တော်ဒီအလူလေးလုပ်မယ်ဆိုပြီးဟိုအယုံပေါ်လာစိတ်ကူပေါ်လာတာပေါ့နော်အဲ့ကြောင့်လို့ဖြစ်သွားတာပါငွေကြေးအနေနဲ့ဆိုတော့ကျွန်တော်30ဝန်းကျင်ပေါ့နော်အဲ့လောက်တော့သွားမယ်အားလုံးအရေးတက်အားလုံးပြောမယ်ဆိုတော့အထည်ထောင်ကြော်တယ်အစရကူဟဲလေးရေးပေးထားတဲ့တခြင်းကိုပရိသတ်တွေအကြွလက်ဆောင်ပေးခြင်းနဲ့ရွေကျင်းတဲ့တိဆိုဖြစ်ကြပါလို့တရုတ်ဆောင်နဲ့အလှမယ်ရွှေရင်စီကအခုလိုပဲပြောပါတယ်ဟုတ်ကိုဟဲကအင်စီကိုဟိုကအင်စီ personality ပဲနားလဲပေါ့နော်ဒီမှာလဲဒါအလုပ်ပြန် hang out လဲလုပ်ဖို့ထားရတဲ့ဖြစ်တဲ့အတွက်ကြောင့် AC mindset ကိုသိရ AC personality အဓိကပေါ့နော်သူဘယ်လို flow သွားကျင်လဲဆိုတာနားလဲရောပြီးတော့ AC ကပိတ်သက်တွေအတွက် gift ပေါ့လို့ဆိုအကုန်လုံးအားသိကျင်မှာပဲလေအခုဒီနှစ်ဒီ9နှစ်တာပေါ့နော် AC လောက်လာရတဲ့တန်းမှာဘယ်သူမှလဲ AC တန်းနဲ့မကြဘူးသိဘူးဟိုဆိုတာပါလဲဆိုတော့ AC တန်းမကြဘူးဆိုတာ professional release နေနေပဲမဟုတ်ဘူးကွာ KTV မှာအဲ့လိုဆုတ်ထားတဲ့ဟာလားကို snap ဘလောက်တောင်မှမကြဘူးကြဘူးဆိုတော့လေအသက်အဆန်းလေးနဲ့ဖြစ်သွားမယ်အကုန်လုံးအတွက်အသက်အဆန်းမှာအစည်းအတွက်လည်းအသက်ဆန်းဖြစ်တယ်လေသူတို့တော့ကောင်းဆိုတော့အဲ့လိုလေးစဉ်းစားမိပါအစရောအင်ချစ်ကသူမရဲ့ဘဝအမှတ်တရတွေအကြောင်းကိုရိုက်ကူးထားတဲ့ documentary video တစ်ခုထွက်ဖို့အစီအစဉ်ရှိတယ်လို့ MC ကိုပြောပါတယ်အင်ချစ်ရဲ့ documentary video လေးထွက်ဖို့လို့စာရီအကောင့်ထဲပေါ်နေပြီပေါ့နော်ဆိုတော့အစတော့ကရုပ်ရှင်အနေနဲ့ရိုက်ချင်တယ်ဒါပေမဲ့ဟိုဘယ်လိုပြောရမလဲကိုယ်နဲ့အင်အားမတက်နိုင်တဲ့အခါကျတော့နောက်ပြီးတော့နည်းနည်းလေးပင်မန်းမှာဆိုးတာရေပေါ့နော်ဆိုတော့နောက်ပြီးတော့ဟိုကိုယ်လည်းတရုံမဆောင်နိုင်ပါလဲဆိုးတဲ့အခါကျတော့နောက်ဆုံး documentary ရောရအောင်လုပ်မယ်ဆိုပြီးတော့အဲ့လို movie ပေါ့တနာရီခွဲစား movie လေးဟုတ်အဲ့လိုမျိုးလေးအခုရိုက်ဟို data တွေစစနေပြီအခုရိုက်ဖို့လို့ပဲကြံတော့ရိုက်ဖို့ဆိုတာတခြားရိုက်ဆံမလို့ internet reality တွေကိုပြမှာဥပမာပရိတ်သတ်တွေကို show web တစ်ဝက်အတွက်ကိုဘယ်လောက်ထိပြင်ဆင်ရတယ်ဘယ်လောက်တွေလုပ်ရတယ်အဲ့ဒီနောက်ပိုင်းမှာဘယ်လိုမျိုးတွေရှိရဲဆိုတာလေးတွေက
จ้าโรตะแกสินมามาสู้ท้าพี่ดาย้ายท้าพี่ดาฤทธิ์ชื่อเลยไอ้นี่เปลี่ยนอินเทอร์วิวนี่ฤทธิ์ถ่ายยามเอไอ้เรื่องမျိုးนี้เราไปโลราเลนี่ไปဖြည့်ပြီးတော့ထပ်ပြီးတော့အခုไอ้วิดีโอนี้ถွက်နိုင်အောင်လို့လည်းလုပ်နေไอ้ဒါလေးကတော့ဒီ March เทမှာအင်ဂျင်တင်ဆက်ပေးသွားမယ်ပေါ့เนาะဒီ documentary ထဲမှာဆိုလို့ရှင်ဟာအင်ဂျင်ရဲ့အကြောင်းကိုအကုန်လုံးသိသွားမယ်သိရမယ်ပေါ့เนาะဆိုတော့ဟိုဘယ်လောက်ထိခက်ခဲပြင်ပန်းနေစူးစမ်းခဲ့ရတယ်နောက်ပြီးတော့ကိုယ်မကောင်းတဲ့အချက်တွေပါရှင်မကောင်းတဲ့အချက်တွေပါရှိတယ်ကအစပရိသတ်တွေကိုတင်ပြပြခြင်းလည်းပေါ့เนาะကျမရေမကောင်းတဲ့အချိန်မှာအားငယ်မိတဲ့စိတ်တွေဖြစ်ခဲ့ရတယ်ဆိုရင်မိကခင်ဆန်းဝင်မာရီဆန်ဟာ CT scan အဖြေလွှာမှားပြီးစိတ်ကူးသမှုအလဲတွေဖြစ်ခဲ့ရတဲ့အကြောင်းအခုလိုပဲပြောပါရစေအဓိကကလေမကြီးကဟိုနေမကောင်းမဖြစ်တတ်ဘူးဟိုတနစ်ဟိုတစ်ခါနေနောက်တစ်ခါမှမဖျားတတ်တဲ့လူဆိုတော့အရင်ဒေါင်ဒေါင်ကြီးတဲ့လူဆိုတော့ကျမရေညံ့သွားတဲ့ခါကျတော့ကိုယ့်ကိုယ်ကိုယ်တော်တော်လေးဟိုစိတ်အားငယ်သွားတယ်နောက်ဘာတွေမင်းဖြစ်သွားပြီလဲပေါ့နော်နောက်အခုလက်ရှိကာလမှာအတိတဲ့အတိုင်းပဲဟိုမာကြီးတို့ဟိုစေးကူရတဲ့ခါကျတော့လဲစိတ်တိုင်းမကြရတာတွေလည်းရှိတယ်။နောက်လူကျင်တဲ့အဖြေကရမလားမရမလားရှိတယ်။နောက်ဒီကြားထဲမှာဟိုမာကြီးရဲ့အဖြေလွှာ CT scan အဖြေလွှာမှားပြီးတော့တခြားလူရဲ့အဖြေလွှာနဲ့မှားပြီးတော့မာကြီးစီကိုထည့်ပြီးတော့ဆရာဝန်ပြတဲ့ခါကျဆရာဝန်အဲ့ဒီအဖြေလွှာကြီးကိုကြည့်ပြီးကုတဲ့ခါကျတော့ဟိုကုသမှုအလွဲတွေဖြစ်တာတွေလည်းရှိတယ်။ဆိုတဲ့ခါကျတော့လေဘာတွေမင်းဖြစ်နေပြီလဲပေါ့နော်အဲ့လိုတော့တခုခုတော့စိတ်ကျမှာပေါ့ဟိုထင်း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 ဖြစ်နေတာပေါ့နော်ဟိုအခုကျမရဲ့အခြေအနေကလည်းဟိုနည်းနည်းလေးတော့ဟိုအခြေအနေကောင်းလာပါတယ်ကဒရင်မာရီကိုသတိထားစေခြင်းနဲ့လို့အကြံပြုစကားပြောလာတဲ့လူရှင်တော်နဲ့တရုပ်ဆောင်ကြာစီတချို့ဆိုရင်အဲ့လိုမျိုးတွေခေါင်းစဉ်တွေတက်ပြီးတော့သူတို့လိုချင်တဲ့အကြောင်းအရာကိုဆွဲပြီးခေါင်းစဉ်တွေတက်ပြီးတင်ကြတယ်အဲ့ချိန်မှာပထမဆုံးကြည့်မိတဲ့လူကအဓိကလို့ထင်ပါတယ်ကသူကကြည့်ပြီးတော့သူတင်တဲ့အတိုင်းကြာသူခေါင်းဟိုတင်တဲ့လူရဲ့မြားအတိုင်းကိုသူကမစဉ်းစားမစဉ်းကျင်သွားလိုက်လို့ဆိုအဲ့နောက်ကိုလိုက်တဲ့လူကမြားတယ်အဲဟိုကိုယ်ကတည်းကလည်းအဲ့အောက်ကနေစပြီးတော့ဒီသေးတိုင်းအောက်ကလေးတွေကလည်းတော်တော်များအဲ့ဒါကိုလိုက်ပေးနေတယ်။အဲအချင်းမိုးတိုင်းအောက်ကလေးလိုက်ချင်းမိုးတိုင်းအဲ့ဒါမျိုးတွေအများကြီးတွေ့ရတယ်။အဲ့တော့ဒီဟာဒီဖြစ်နိုင်လားမဖြစ်နိုင်လားအဲ့လိုစဉ်းစားကိုယ်အုံနေပြီ။အော်ဒါတတိယမှာတတိယမှာ။အဲ့လိုမျိုးတွေအချင်းချင်းဒီမှာရှယ်ကြပါကပူပွင့်လေးလေးအများရန်ရှိပြီးသူများတွေကိုလည်းပျော်ရွှင်စေတတ်တဲ့သူတယောက်ပါလို့ခင်မင်မှုအမှတ်တရတွေအကြောင်းကိုပြောလာတယ် project ကြီးဖွင့်မှာချမ်းမြေဦးနဲ့ဝီလီယံထွန်းမလီးနဲ့ကျွန်တော်လည်းဆိုတာတိရတော်တော်ကြီးကိုကြားပြီနော်နည်းနည်းတော့နည်းနည်းရှိနေတာတော့ရှိပြီဘေးတံခါးလေးအမင်းသားအော်မခေအမိုင်းလောက်အိုနေပြီလားဟုတ်ရောတော့ငယ်အဲ့အိမ်မက်မတန်နေပါလိမ့်မယ်တိရရရခုနှစ်နှစ်ရှိနေတော့ရှိပြီအဲ့ဟိုရင်ထဲကလည်းကျွန်တော်ဘာမှမဟုတ်ခင်ကလေးကလည်းမလင်းကကျွန်တော်တို့ပြောဆက်ဆက်ဆက်ရတယ်ဒီတိုင်းပဲအခုချိန်ကြီးလည်းအနေနဲ့ဒီတိုင်းပဲဆိုတော့ဟိုပြောရမယ်ပုံမလေးလေးနဲ့ပြအဲ့လိုဖော်ဖော်ကြီးအဲ့မြဲရှိရအဲ့ဒါကိုကျွန်တော်တို့ပို့ပြီးပေါ့ကျွန်တော်တို့ project တွေဖွဲ့နေရတယ်အဲ့လိုမျိုးပဲနေတက်တာဆိုတော့တိုက်တူတော့ပေါင်းလို့ရတယ်ပြောမှာအဲ့အဲ့ဒါကူရလေးလာစုတာပေါ့ကွယ်အဲ့ဒီကသာပါပဲစိတ်သက်ကလေးတူတယ်ရောက်နေတော့မချေတတ်ဘူးပေါ့ဒီကနံပါတ်1မချေတတ်ဘူးနားလည်းပေးတတ်တယ်ကူရလေးတွေစုရတဲ့အတွက်ကြောင့်နေရတော့ဘဝမှာတော့2021အစမှာအမှတ်တရပါဘူး။ပျော်လင်းကဟိုသူ့ရဲ့ထူးခြားချက်ကအရင်ပျော်တတ်တယ်။ပြီးတော့ရင်သူက talent တွေအများကြီးရှိတယ်။ဒီပြီးတော့သူကလိုက်စင်းနဲ့ကျွန်တော်တို့ပြီးတော့ကျွန်တော်သုံးပတ်ထိုးမယ်ငါပြောသေးဘူး။နောက်တစ်ခုကတောင်းမတင်ပြီးကြိုက်ပါတော့နော်။အများကြီးပျော်ရှင်စီရပါတော့။အဲအဲ့ဒါကအရင်သူ့ရဲ့အင်ချစ်ဖို့ကောင်းတယ်။အိမ်မှာပေါ်မွေးထားပါလား။ကျန်တော့ချာMC ပရိသတ်တွေအားလုံးပဲအမြဲတမ်းပျော်ရွှင်ကြပါစေ။